ဆိုကျွန်တော်မျိုးသမီးကရေးထားတာရှိတယ်အဲ့ဒါကိုကျွန်တော်ပြန်ပြီးမှကြည့်တဲ့အခါကျတော့ pasta ကိုတည်းရခုနကပြန်တွေ့တယ်ပြန်တွေ့တဲ့အခါကျတော့ကျွန်တော်ချက်ချင်းပုံစံလိုက်တယ် pasta ဒီနေ့ကျွန်တော်စုတောင်းလိုက်ရှိတယ်ဘာမှတော့အေးရတယ်လာနေသူ့ရဲ့ကြိုးဆိုတာကိုလည်းကျွန်တော်ပြန်ပြီးမှကြားရအောင်ကျွန်တော်ပြန်ခေါ်လာရတယ်အများကြီး pasta ကိုကျွန်တော် concept နဲ့အများကြီးဆိုတော့6လေး6တော့တော့ကျွန်တော် concept ကိုအကုန်လုံးကမာလို့ဆိုတော့ကျွန်တော်လည်းနည်းနည်းတော့စိတ်မကောင်းဘူးဒါပေမဲ့ဘာကဲတော့ပြန်စံခဲ့တဲ့ pasta ရှိရမှာကြားမယ်ပေါ့နော်အဲ့ဒါလည်းဆက်ပြီးခုနကကျွန်တော်တို့ခွန်စပ်ကနေတူလဲပြဟောပေးဖို့တင်နေမှာရောက်ရှိလာတဲ့ဆက်ပြီးကိုလည်းကျွန်တော်များကြီးကျေးဇူးတင်တဲ့အကြောင်းပြောချင်တယ်ပြီးတော့ဆရာလေးဆောင်ကလည်းဒီမနေ့မှာတူတယ်ဖုန်းကဆက်လာပြီးမှကျွန်တော်လာခဲ့ပါမယ်တော့စီပါလို့ပြောတော့ကျွန်တော်အများကြီးဝမ်းသာခဲ့တယ်သူတယောက်ထဲလာမှာပဲနဲ့သူ့ရဲ့ pasta တစ်ခါတည်းခေါ်လာလိုက်တဲ့အတွက်ကြောင့်ကျွန်တော်ဘိုးကြီးမှာကောင်းကြီးခံစားနေတယ်ဆိုတော့ကျွန်တော်ဒီလိုဖြစ်တယ်အဲ့ဒါတော့ကျွန်တော်များကြီးကျေးဇူးတင်ရအောင်ကိုဒီနေ့မှာဒီ break upကျွန်တော်ရဲ့အဲ့တဲ့တော့အဲ့တဲ့တော့များပေါ့နော် break up ဒီစမှာကျွန်တော်တော့ကျွန်တော်ဖြစ်ပါတယ်အဲ့ဒါကြောင့်နေရာတစ်ခါမှာဖတ်ပြီးတဲ့ရှင်းမချင်းဆိုတာကျွန်တော်ပုံစံပြီးမှကျွန်တော်ရဲ့ဒီချင်းလေးဆွေပေါ့နော် pasta တွေပေါ့နော်ကျွန်တော်ပုံစံပြခါမှာကျွန်တော်စူတောင်းရရှိတယ်လာနိုင်မလားဆိုတော့အကုန်လုံးကပြောကြတယ်ဆိုတော့နိုင်ငံခြားတော်မလားခဏတော်မလားကျွန်တော်ပြောတယ်မဟုတ်ဘူးလို့ကျွန်တော်ရဲ့ကိုယ်ရဲ့ကိုယ်ချီးမွမ်းပါရှိပါတယ်လို့ကျွန်တော်ပြောတယ်သူတို့ထင်တာကနိုင်ငံခြားတော်မှာပဲချီးမွမ်းမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော်ခရီးရတဲ့တောင်နိုင်ငံခြားတော်မှာပဲချီးမွမ်းမယ်ဆိုရင်တော့တော်စားနိုင်ငံခြားမှာတော့ခဲ့တယ်ပေါ့မချီးမွမ်းတဲ့နေမှာအဲ့ဒါလည်းဒီမှာဒီဘူးအဲ့ဒါကိုကျွန်တော်စဉ်းစားတယ်ပေါ့လူအများကဒီလိုပဲထင်နေကြတာပါကျွန်တော်ရဲ့ခံယူချက်မှာပေါ့နော်တစ်ချက်ကလေးတော့ရှိပါတယ်အဲ့ဒါနဲ့ကျွန်တော်ပြောမဟုတ်ပါဘူးလို့ကျွန်တော်ရဲ့ကိုယ်ရေးကိုချင်းမပဲရှိပါတယ်လို့အဲ့ဒါပါလေလို့လူငယ်တဲ့ခါကျတော့ကျွန်တော်ပြောတယ်ကျွန်တော်ဒီမှာထားတယ်ဒီတစ်တပွဲလေးနဲ့ဘောနော်ဘယ်လိုပြောလဲဒါလေးနဲ့တကယ်ကျွန်တော်ရဲ့ရည်ရချက်တစ်ခုကတော့ကျွန်တော်ရဲ့အင်းထောင်းတဲ့တန်ဆန်ကပြည့်တဲ့အချိန်ကိုကျွန်တော်ချင်းမချင်တယ်ဒီအင်ဒီတစ်ပွဲကိုချင်းမချင်ဘူးဘယ်နဲ့ဒီအတော့စူဒန်ချင်းတော့နော်အတိကကျွန်တော်ရဲ့လိုအချီလိုချင်တာနဲ့ရည်ရချက်ကတော့ကျွန်တော်ရဲ့ဒီကွန်တက်တာကဆန်နာပြီးတိုင်တာတကယ်တော့ချောမလာတဲ့ဘုဆောင်တယ်ဂျေဆုတော့ကျွန်တော်ဒီလက်ချင်တယ်ကျွန်တော်ဒီနေ့မှာ break up on စင်မှာဂျေဆုတဲ့စကားကတော့ပြောစီမှာဖြစ်ပါတယ်ပြီးတော့ကျွန်တော်အတွက်စူတောင်းပေးကြဖို့ကျွန်တော်တင်ပြချင်တယ်တော့လည်းဆိုရင်ကျွန်တော်အခုဒီလိုအနေနဲ့စောင့်နေတာဖြစ်တယ်ဒီလိုစောင့်နေကြနေတာဖြစ်တယ်အားလုံးပေါ်မှာကျွန်တော်တို့ကဒီစောင့်နေတာဖြစ်တယ်အခါကျတော့ကျွန်တော်လည်းဒီလိုကိုထောင်းနေတယ်ကျွန်တော်ရဲ့ဇလေးတွေကျွန်တော်မိသားစုကိုအများဆုံးပြောရနိုင်တယ်ထောက်ထောက်နိုင်မှာကျွန်တော်လည်းစုဆောင်ခဲ့တယ်ဒါပေမဲ့ကျွန်တော်နောက်ဆုံးမှာစုဆောင်လဲဆိုတော့ကျွန်တော်ဖြစ်ပါစေကျွန်တော်ရဲ့လူမျိုးကိုစုဆောင်လဲအဲ့ဒါကြောင့်အဲ့ဒါချက်လို့ဆိုတာမျိုးကြောင့်ဒီတော့ဒီကိုကျွန်တော်အားရပါမှာတကယ်တော့ကျွန်တော်ပေးထားတဲ့စီမံလေးချက်စီမဆူနေတော့မဆူနေတော့ကျွန်တော်လည်းစဉ်းစားတယ်ကျွန်တော်ဆူတော့တဲ့ဒီမှာမဟုတ်ဘူးကျွန်တော်စဉ်းစားတယ်မဆူဘူးလို့ကျွန်တော်ပြောမတောင်းနဲ့တော့ကျွန်တော်တောက်တဲ့လူတွေလည်းမဟုတ်ဘူးဆိုတော့မတောက်ဘူးလို့ကျွန်တော်ဖြစ်နေတော့ကျွန်တော်စဉ်းစားတယ်ကျွန်တော်အခုချိန်လည်းမဖြစ်ဘူးဆိုတော့မဖြစ်ဘူးလို့ကျွန်တော်ပြောတယ်အစိုးရနဲ့မပြောစတဲ့ကိုယ်ပြည်နဲ့ညီစွာနဲ့ဘယ်လိုစိတ်ချလို့မထားနဲ့တော့ကျွန်တော်လည်းစဉ်းစားတယ်လည်းမမြင်ဘူးဆိုတော့မထားဘူးလို့ဆိုတော့အထင်မှားရဲ့စာသားနဲ့အားပိုက်သွားတယ်ဆိုတော့ကျွန်တော်လည်းကျွန်တော်ကိုလူကြီးမှထားလိုက်တာကျွန်တော်လည်းအဲ့လိုအထင်မှားလို့ထားလိုက်တာဆိုတော့ကျွန်တော်လူချင်းနဲ့အချက်နဲ့ကျွန်တော်စတုံးထားတဲ့အချက်နဲ့ဘောင်းဘောင်းနေတဲ့တေမနဲ့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော်စူတောင်းတဲ့အချိန်မှာကျွန်တော်ဘာလို့ရှိရလဲဆိုတော့ဘုရားသခင်ရဲ့နာမတော်ကိုကျွန်တော်ဟောမယ်ဘာလို့ဖြစ်ဖြစ်ဘုရားပြောတဲ့အချိန်မှာနေနေလို့ပတ်နေဆိုတော့လည်းကျွန်တော်စူတောင်းခဲ့တာဒီတေမလည်းတကယ်တမ်းဟာလာတဲ့အခါကျတော့ဒီချက်လေးစမှကျွန်တော်ဟာလိုက်တယ်ကျွန်တော်လည်းအားကြီးကျေးဇူးတင်ပါတယ်ဝမ်းသာတယ်အဲ့တော့ဘုရားသခင်ရဲ့လူကြားဆိုတော့ကျွန်တော်လည်းထားတယ်ကျေးဇူးဘုရားသခင်ရဲ့နာမတော်ကျေးဇူးတင်တယ်ရှင်ပါပါတယ်အဲ့တော့ဒီနေ့မှာဒီလိုအောင်လေးစမ်းနိုင်ပေါ်လာမှုမျိုးပါဒီလိုမျိုးချင်းမတ်ပုလို့ဆိုတာလူများတင်မှာပေါ့နော်ပိုက်ဆာစီလို့တတ်နိုင်လို့
주인 나이로 얼른 못 괜찮아. 다음에 저는 언니 남자를 저는 뭐 얼른 주인 나이 세번 다니는 시고 저는 뭐 공부할 수 있는 시고 지금 저는 하나도 그렇게 돼서 그 방송 배라도 저는 뭐 할 수 있는 시고 저는 어렵게 하네 저는 빨리 가서 사면 그러면 저는 무슨 상관이 나중에 동사선으로 투수가 나오는 수가 해야 되겠다 차나 저는 빨리 그 저는 언니 남자를 저는 민가고 저는 민가 아빠 상가서 공부 이렇게 대단하게 어려운 저는 앞에서 찬다는 수가 인상 뭐 저는 서로 배우게 만드는 찬다는 생일 해라고 저는 그랬어요. 랩tip이 저는 인디션한 거 맞아 된다. 공식이 받아 공식을 그리고 저는 이마 수당 공대자인데 영화 장께를 저는 앞에 배웠어요. 그 곳에 저기 히트야 이러면 봐. 그러면 두 히트야 비켜로 쓰는 거 그거 때문에 심어내로 했는데 저는 그래가지고 저는 앞에 그 히트야 비판이 이 곳에 곳에 쓰라는 그래가지고 내가 태를 찌르고 누우는 것이 아였어요. 두었길래 수정대자가 비로 전화에 요즘이 앞에 있는 거는 시에 들어왔길래 수정대자가 그에 너무 세단을 뽑자는 시에 하니까 그 세단실에 예시야 또 카메라를 또 내구만 예시야 내구 세우라래 저는 세단 자다를 이네만 세단 잠실에 그래 집단을 그래 예시야 너무 맞다는 것이래요. 그래 내구 맞기 생일 에라네 우리 집마다 깨끗이래 그냥이 말에 다 치아파시래 에라죠 그것들에 수동이자가 뭐지 세단리로 근데스리로 보면 그것들에 수동이자가 그것이 이제는 하다래 그전에서 선아서 저기 좋아하는 거는 뒤에만 정말 그렇잖아요. 저는 배웠다 때문에 저는 내일 아침에 거는 그 시내 갔다 나면 시험 거는 이로 이마도 싸우기 때문에 못 나와요. 따라서 말이지. 수동대자가 말해서 저는 내내 그래도 사람만 또 대사했으나 뭐가 많이 쓰거든요. 따라서 저는 뭐가 많다고 살했으라고 저는 그런 저는 눈에 보는 또 사천에 저는 딱 있다고 아고 참치를 그런 거 돈을 안 하는 집이요. 저는 너무 안 되고 따라서 저는 이거 말집시 이거 싸우는 집이만 먹는 그런 예, 남친은 지금 수동치네, 제주도 지방치네, 그리고 이런 소문도 좀 제주도. 내가 저는 이렇게 수동치잖아. 오늘 그래, 저런 그래, 그냥이마, 와게 핍십, 덤벙 보내. 띠가 저는 지나러 해야 되겠고, 저렇게 저들이 그래를 짚고 해야 되겠으나, 단내를 짚고. 이라고 저는 것인데, 그리고 수동치잖아. 그리고 저는 그냥 nyama 비ber가 간살라베 예수 yoga 시래 에라 또 멤버 말에 저는 디아니 멤버세 무슨 카이네 칼색 포로 카이네 저 시험가 뭐 칼색 부 세베베스로 디마요 가라네레 디라메 먹고 또 랩심이 있었지 디로 또 마사 yoga 탄자니아레 에라 시래 저는 마수에도 저는 어때 수동 베포로 발레스로 저는 공룡 얘네 아단 거는 아자 도망가래 네네 소로 네네 고 판단말에 아고야로 엄마는 그래서 전화 파켄 배우게 니하고 전화 비비 생각이 되면 가는가 우시 부피를 뒤태마다 되는 힘대야 장을 가니까 전화 우시 부피우면서 전화 이제 그래서 전화 생각이 필요 우시 부로 가게 돼 세피는 전화 우시 부 배우면 아리마 우시 부서 로케는 시방 컴퍼니 가보노 전화 공공세는 컴퍼니만 전화에 인청이고 해야 되네 처음에 다음 여보는 친해요. 전화고 수정이자 전화해도 전화 미야지 있을까래. 그래서 하는 거 전화 제수 되는 거는 저렇게 이제 남아고래 치면이네. 아무것도 마지막에 지원 달에 좀 제수 되겠죠. 이로 제수 된서 가져야겠네. 되게 관심에 전화 이 치면서도 그리고 가서 진짜 소나 좀 팔라래 겨라래 부인하고는 अरे अच्छा जी माँ सुनाओ बारात ने तालियों में मसले को सिर्फ तक पिटना हो मुझे ना कोई के दिल का पिटना हो शायद सुनो पंखा यार क्या सुनी क्या कर सुगन का साई खीगन का साई क्या बोल शायद सुनो नहीं पिटना हो हम असल शायद पिटना इसी वजह क्या हम लोग ना हुई फिर का सही नहीं मर हम लोग मर
ก็อาศัยบางครั้งอาศัยเป็นดีด้วยกันอามาอย่างเป็นเสียบช่างกันช่างเนี่ยคนเดียวกันเสียนักขับเนี่ยสิอีกคนก็ใส่หรอดีสุดเลยได้คนเดียวกันเสียอาจารย์สุกังทำมันยากเสียช่างมาเป็นใครจะมาเสียทุ่งว่าอย่างอันนั้นเสียนี่เป็นอย่างแต่เดี๋ยวอาจารย์นี่คงไม่ดีอาจารย์สุดเจสุดเป็นสังกัดเป็นเด็กทั้งหลายอาจารย์นักสูงมาทุกคนเป็นสูงช่างมาคุยกันครับอย่างว่าเสียมาคุยประตูสาวเป็นเด็กขับวิ่งน้ำมาเป็นเด็กดูมาคุยกันอยู่ก่อนสุขภาพบุคคลที่ประกอบรับยินอะไรกันเสียอาณาเซนสุขุมวิทนะตะโกนอย่างไรกันสิอาหินังสุดท้ายรับผ่านมาหลงบุญเขาเลยบอกว่าเป็นเด็กขายเนื้อในนอนนะครับเรื่องที่ประกาศมาที่ภาษาโยน้าทุ่งนอนนะครับเรื่องที่เฮียภาษาโยย้อนเราเรื่องที่มาเสียภาษาโยทุ่งที่เราเรื่องที่มาเสียภาษาโยเนื้อทั้งเราเรื่องที่เฮียภาษาโยอาหินังเนี่ยกองกันเรื่องที่ชักชวนยังพันล็อกเดียวจบเลยอาศัยว่าล็อกทิ้งก็สุ่มช่างเงินเราเยอะที่วันนี้เดียวการยากคนเดียวจะจำเขาเป็นสิ่งที่จะดีสุบนกษัตริย์เดียวเกิดเดียวเลยกันอุ้งดอมหัดยาแต่บางวันจะอาศัยจำบีอันนี้ที่สุดบางสิ่งเราสิปีอย่างบางวันจะเสียเป็นเรื่องเสียกันอาศัยนักเสียอันนักเสียยิ่งตัวมันอันเด็กมันนี่บางข้อกับบัวเบี้ยห้องก็รู้ว่าเบี้ยน่าเศร้ามันตรงจังหวะเสียจังหวะเชื่อกันน่าเศร้าห้องก็รู้ว่าเบี้ยน่าเชื่อกันอาศัยนักบัวเตะสวมมาตะขารพับตันกันพับตันกันดีนะอาศัยนักเสียคำพูดมาเป็นที่อันนั้นยังยิ่งอยู่ที่ที่เราได้รู้ชุดนี้อาหินักบัวเตะสวมมาอย่างยิ่งมันที่คุณไอ้ตัวนี้เราไปเตะสวมตัวมาอะไรต่างๆอาศัยนักเสียไม่ค่อยนี่ดีนะมาพี่ช่างสุบานมาที่เทคนิคนี่ก็ทำมาเป็นเทคนิคช่างมาเป็นเทคนิคกันเยอะตัวอย่างนี้อาบีกันนั่นเยอะกว่าคนเสียตัวอย่างอันนั้นคุยที่นักบุญยี่เกี่ยวกับอย่างแบบนี้นะกันยังเทคนิคกันนี่อาศัยนักเสียมันกันยังตัวอย่างไอ้พอเราสิ่งที่ยุคชาตินั้นเป็นตัวสิ่งที่มันยังไงตัวมันสุดยิ่งเดียวนี่ครับบางสิ่งเนาะข้อมูลการเรียนมาไม่หรอกนั่นเป็นหรือว่าอินฟูกับข้อมูลเราส่วนพอเราเสร็จไปยังไงก็อาทิตย์นั้นมาปุ๊บเราอยู่ในยังไงไปว่าอย่างบางทีเราจะไปดูว่าแล้วก็คุยกับชาวบ้านเราก็เป็นอะไรเพราะฉะนั้นสิ่งที่คุยนั้นส่วนที่เรื่องนี้จะกันข้างเดียวสุดนี่คิดสายที่จะไม่ได้เพราะฉะนั้นเราสิ่งนี้นี่เอาอย่างนั้นก็ได้แค่นั้นเลยนี่อย่างเพราะฉะนั้นส่วนคำถามนี้ก็เป็นประเด็นที่เราจะคุยกันว่าตุ้มมาเป็นวันที่มันเป็นการต่อพบกันเลยบางสิ่งก็ขาดกันนะสุดเลยนักแข่งคำเราเป็นอะไรเราเป็นตุ้มมาเป็นนักพบกันเลยบางส่วนยังไงนั่นเสียตัวอย่างชิมอนบ่อยกับที่นี่เนี่ยชิมอนบ่อยแต่บ่อยสุดอนเช่นเจ้าเราชิมอนเช่นบ่อยบางสิ่งยังไงนั่นสุดตัวก็ดีที่นี่ที่เราเสียนั่นในดุนยามาเนี่ยนั่นเป็นที่สุดต่อสุดต่อไปก็เป็นแบบนั้นส่วนเพราะฉะนั้นที่เราจะสังเกตว่าเราต้องสมองมันเป็นอะไรที่เราเสียอาบุญกันอย่างนี้จิสุดีมาพยาดีด้วยอาศัยนี่สิจิสุฮาเลลูยาโน้ตัวคุณมาที่โน้นับจันสามชีโยฮันเรียกวันจันทร์ปัญจีเกษตรอาคารนี้เกษตรตะกูดีคูชิตาจิเพียชิจิมาตาลายนามุกาตัวรู้ว่าแต่รู้ยังยังมากะอัจฉริยะเพียงอัตเตนพิสุทธิ์จริงๆลาดีโนฮิเจโอราสังจิเซติกันเอชยงจีจิมสิลียาลีสิโรมีมาตีมาอัตวาลิงกบาโดมายาลีก็ที่วิบาสิจิมาจนวิงาเจนบาเลชเนจิยาลีสิโรเนตุยจิพยาลีสิโรเนตุยจิဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဘုရားမင်္ဂလာကျွန်တော်တို့ဖန်ဆင်းရှိဘုရားဖြစ်တယ်ဟာလေလုယာကျွန်တော်တို့ကေမတနာတော်မူကေတီတော်မူသောဘုရားသခင်ဖြစ်တယ်ကျွန်တော်တို့ကိုးကွယ်သောဘုရားသခင်ဖြစ်တယ်ကျွန်တော်တို့ချီးမွမ်းသောဘုရားသခင်ဖြစ်တယ်အဲ့ဒီဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်ပြီးတယ်ဘ
ဘုရားသခင်စေမွန်းတာဒူထုတ်တယ်ဆွတ်တောင်းတယ်ချီးမွမ်းတယ်တို့တော့လေဘုရားသခင်ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ရဲ့စိတ်တော်ကိုမတွေ့ဘလို့ပဲချီးမွမ်းဘလို့ပဲပေးကံဘလို့ပဲကိုးကွယ်ဘလို့ပဲအမှုတော်ဆုံးတာကာလဒီအောင်ရဆိုဘလို့ပဲကြာကျူးမရှိအချီးတဲ့ကျွန်တော်ဘုရားသခင်ကိုးကွယ်တယ်ဆိုရင်စိတ်ကိုးကွယ်တဲ့ဘုရားသခင်စိတ်တော်နဲ့တွေ့အောင်ကိုးကွယ်ချီးမွမ်းရင်လည်းဘုရားသခင်စိတ်တော်နဲ့တွေ့အောင်ချီးမွမ်းပေးကမ်းဆွင့်ကျဲရင်လည်းကျွန်တော်ပေးကမ်းတဲ့ဘုရားသခင်စိတ်တော်နဲ့တွေ့အောင်ပေးကမ်းငါပေးနိုင်တယ်ငါဆုတောင်းနိုင်ငါတခြင်းဆိုနိုင်တယ်ငါအမှုတော်ဆုံးငါအကျမ်းစာကြောင့်တဲ့ဒီဂရီပွဲတလောက်တော့ရတယ်ဆိုပြီးမှအမှုတော်ဆုံးတာထင်ဘုရားသခင်စိတ်တော်တွေ့ဖို့အရေးကြီးတယ်ဘယ်နေရာမှာပဲနေဘယ်မြို့ဘယ်ပြည်ဘယ်နိုင်ငံမှာပဲကြောက်ရောက်ဘုရားသခင်ဒီစိတ်တော်နဲ့တွေ့ဖို့အရေးကြီးတယ်ဟာလေလုယာဘုရားသခင်စိတ်တော်ဘုရားသခင်စိတ်တော်နဲ့မတွေ့ဘုရားသခင်စန့်ကျင်ဖြစ်လွဲသွားမယ်ဘုရားသခင်စိတ်တော်နဲ့လွဲရင်အမင်္ဂလာပဲခံစားဣရှာယကကြီးငါခန်းရင်20မှာအချိုကိုအခါကိုအချိုအမုံကိုအမိုက်ကိုအမှန်အလွဲယူတတ်သူအလွဲယူတတ်တော်သူအမင်္ဂလာရှိဘုရားသခင်နဲ့မျက်နှာနဲ့လွဲဖို့ဘုရားသခင်နဲ့စိတ်တော်နဲ့လွဲဖို့ဆိုတော့ကြောက်စာကောင်းတယ်အန်ဒရရှိတယ်နော်ကျွန်တော်တို့နိုင်ငံခြားရောက်ရင် USA ဩစတြေးလျတို့နော်ဝေတို့ကနေဒါတို့ရောက်ရင်ဒါအားလုံးခြုံတော့မယ်လို့ဘယ်တော့မှမပြောနဲ့အမေရိကန် KCC ထက်မြင့်တဲ့အဆောက်အဦကြီးလေသူကြတယ်နော်ဘာမှလုံချုံအဲ့ဒီထဲမှာရှိတဲ့လူတွေအကုန်လုံးတအားသိနေကြတယ်အမေရိကန်မှာလည်းစီတက်ရှိတယ်လုံချုံရေးရှိတယ်အမေရိကန်မှာလည်းချင်းယုံရှိတယ်အဲ့လိုကြားမှရေးရှိတယ်နေပေတန်းဒီဘေးနိုင်ငံပဲရောက်ဘုရားသခင်နဲ့စိတ်တော်နဲ့တွေ့ရင်အစီဖြစ်ပဲဟာလေလုယာပြုရမြတ်မှုကိုမသိကြဒါပေမဲ့ဒီလိုကအဲ့ဒီကြောပြကိုဖေလိုက်ရွှေ့လိုက်ကြောပြကိုသူရွှေ့ချင်းမွန်းတယ်ဘာမှဆိုချင်းမွန်းရင်အဲ့ဒီလာသူနာတော့မယ်တီးတယ်တင်ကြတယ်ကိုရောချင်းမွန်းနိုင်တဲ့အသက်တာခရစ်တော်ပဲဟာလေလုယာဘာခေါ်လဲအယူလို့နော်လာဇရုထွဲလို့လာလို့အဲ့လိုထက်အော်တယ်အော်တဲ့အချိန်မှာဒီလာဇရုကအဝတ်လို့ပါတယ်နော်ကျိုးချီအဲ့ဒီတင်လာအဲ့တော့ကြောက်စားအောင်ဘုရားသခင်ပြုတော်မူသောအောဘွယ်နမင်းလဲကနာမယုံကြည်သူတွေကြောက်စားကောင်းတယ်ယုံကြည်သူတို့အတွက်အကျိုးရှိတယ်ဟာလေလုယာယုံကြည်တဲ့အတိုင်းဖြစ်ငါ့ကိုယုံကြည်ရင်ယုံကြည်တဲ့အတိုင်းဖြစ်ယုံကြည်ရင်သာဝရမကြီးဘုံတော်ကိုမြင်ရမြင်ကပြောပြီးဘုံတော်လာသူထမ်းပြောလာတယ်အဲ့လိုထမ်းပြောလာတော့ချီအဲ့ဒီအဝတ်ကိုဖြီးပြီးကြပါဖြီးရွေ့လွှဲကြပါလို့ဒီကြီးပြောတယ်ဘယ်သူမှဖြီးပေးလို့ရှိနော်မတာအလုံးထလာတယ်ဘုသူကလည်းအဝတ်ကိုပတ်စီးလာတယ်အဲ့လိုမတရလာတယ်ဆိုတော့ဘယ်သူမှမတာတော့တင်ကြတော့နေအောင်ပြန်တော့ဆက်တယ်သူရှင်မျိုးတော်လူတွေရှင်မျိုးမတော်တဲ့လူကဘုံလုံးပြနေကြတယ်ရှင်မျိုးတော်တဲ့လူတွေနည်းနည်းကပ်နေတယ်ရှင်ကတာကြော့ကြတယ်ရှင်ကအဲ့လိုနည်းနည်းကလာနေနော်ရှင်ပြီးမဲ့လူနည်းနည်းကလာတာကြော့စားကောင်းဘုရားဒီဘုံအာနုကိုမယုံကြည်ဘူးပဲကြော့စားကောင်းမျိုးစိတ်ကျွန်တော်တို့ကျဲရတယ်နော်မျိုးစိတ်ကျဲတဲ့အချိန်မှာမျိုးစိတ်ပေါက်ခါနီးမှာအခုလိုမျိုးချုံးနေမှာနမိုးလာတယ်မွန်ဒီမျိုးစိတ်ပေါက်ဖို့တော့မှတလောက်အရှင်အောင်နဲ့လာတယ်ဆိုရင်ဘုရားရှင်ဘုံတော်ချားတခုခုဖြစ်ပေါ်နေမိလက်မှာကြောက်စားကောင်းတယ်တော့သူဖြည့်ပေးကြတယ်အဲ့ဒီနာဇရုမိသားစုတဲ့ဟာသားစုရှိတယ်အဲ့ဒီရှင်ပြန်ထမ်းပြောတဲ့အခါအိမ်မှာလာနေကြည့်နေကြလူတွေအားလုံးကဂျုံကြည်ချင်းကိုကြောကြတယ်ဟာလေလုယာသူတို့မြင်ချင်းအဖြစ်ဘုရားရှင်ဘုန်းတော်ထင်ကြတယ်မယုံကြည်သူတွေယေရှုတော်ကိုယုံကြည်ကြတယ်နော်အခန်းကြီး7နှစ်တိမှပြန်ကြည့်မယ်ဆိုမာရိယာယုံကြည်ခြင်းနဲ့ကြိုးသွားတာအကျဉ်းလေးနည်းနည်းတိုးတက်လာအခန်းကြီး7နှစ်မှတော့လာတဲ့အခါမှာဟိုအရင်တော့ဘုဘတော်နားထုံတုံလေနော်အခန်းကြီး7နှစ်တော့လာတဲ့အခါမှာယေရှုခရစ်ကိုချီးမွေးကြတ်30နောက်မှလို့ရှိရင်ဒီစကားတွေကကြ
这东西呢，人家东西呢，装逼嘛，今年大陆个比不么讲哪路个了，有机会是有啷的，因为咯，每一家英文安尼，这边呢都，安尼白干净，啊木，我马里个上边来的，我安尼米大树路就路，伊讲米大树嘞，打啦啊几个，啊，木罗上边，阿拉啦啊，米。သမီးကဒါဘုလို့ဆောင်တယ်အငယ်လေးကောင်ဒါမျိုးငယ်လေးကမျိုးဆောင်တယ်အမျိုးသမီးကသူ့အဖေကအဲ့လိုမျိုးဆောင်တယ်ဖရားအရင်ပုံလို့ဖရားအရင်ရှိလို့အဲ့တော့မှုလို့ဆောင်ဖို့လေငါတော်တယ်ငါပြီးကန်းတယ်နေတာထဲယုံကြည်ခြင်းနဲ့နည်းနည်းလေးလို့တော့ဗျာများဘုန်းတော်ကြည်ရှာတယ်ဟာလေလုယာသူကအင်ဆောင်ဦးစီးမှုဖြစ်တယ်လို့နော်ကိုတကကျွန်တော်နဲ့တောင်းကျဲကိုတန်းတော့ကျွန်တော်နေအရွယ်အဲ့ဒီဆင်ကနီလောက်အရွယ်ဖြစ်တယ်အဲ့ဒါမှလည်းဖူးပြုံးဖြစ်တယ်။စာမုံလို့ခေါ်တယ်။သူကပါချာလို့စာမုံ။အဲ့တော့ဟာခင်ဗျာဘူးကြီးနဲ့တွေ့တယ်။ခုလူပြိုလေးစံကနေရှိတယ်တို့ကလည်းဖူးမပြုံးဘူး။ဟုတ်တယ်။ငါဖူးပြောင်လဲလူကဖူးတော့လူကြတယ်။ကျွန်တော်လည်းတနည်းနည်းတော့ဖူးလို့ဖူးလားစခါမူလားနော်မူးတော့ကိုကြာမကြီးမူးလားတော့ကိုမူးတော့လို့မယ်။ပါမူးပဲဒီစပူမူးပဲဒီလိုရင်ဒီလိုက်ဖူးတော့လို့မယ်။အဲ့တော့မိဗာလေအင်ထောင်ပူစီမှုဆိုတာအရေးကြီးတယ်ဗာလေအဲ့ဒီနော်ဒီပရိုအဲ့လီအေးသူ့ရဲ့သားသမီးကိုအဆုံးမနိုင်တဲ့အတွက်တော့ပြဿနာသူရှိမှလည်းသူကဘတ်တော်လုံးဝမလားသူဘတ်တော်ခေါင်းပါနေတယ်သူ့အဖေသူ့အမေအဖြစ်ကျွန်တော်တို့မိသားစုကျွန်တော်တို့သားသမီးကျွန်တော်တို့ရဲ့မြေးတွေမျိုးအနွယ်ပုံမှာအောင်ကြည့်တာဆိုဒီအရေးကြီးတယ်ကိုချင်မှာအမေရိကန်လင်ကွင်းတို့အမေရိကန်လင်ကွင်းတို့ကသူတို့ကျွန်တော်ပြောသူ့အမေကြောင့်သူ့အဖေကြောင့်သူ့အမေစုကြောင့်သူ့အဖေစုကြောင့်အဲ့ဒီရှိတယ်လို့ဒီတော့ဒီမိသားစုမှာလေဘယ်လိုလဲညီဘယ်လိုပဲပန်းဆန်းရှာဘယ်လိုပဲကြွေဝဘယ်လိုပဲရှင်းရယုံကြည်ခြင်းနဲ့လေးရှိရင်တော့မုန်ကြီးရှိလောက်ရှိရင်တော့အကြီးတော့အမှုပြုနာလေဘုရားကဘုန်းတော်ကိုရှားစီနိုင်တယ်မိသားစုဖြစ်နေတယ်ဆိုတော့ပြောချင်ပါလေရောရှိနိုင်တယ်ဘုရားကိုကောင်းချီးပါစေအာမင်တရားတော်ဝိညာဉ်တော်ရဲ့တရားတော်နိုင်ဝေလာဘုရားရဲ့တရားတော်နိုင်ဝေလာဆင်ပိုင်တော့ဆိုရမတော့အနန္တတကုရှင်ဗဖျားဒီနေ့ကိုရောဗဖျားရှင်ကိုရရဲ့သားဒီနေ့စတီဗန်ပါရမီဒါဆိုအပေါ်မှာကိုရောပြုတဲ့ဂျေဇုကိုအတူတကပြန်လဲရည်တော့ချီးမွမ်းဖို့ရမိသားစုနဲ့အတူယုံကြည်သူများတာသမီများမိတ်ဆွေတငယ်ချင်းများရောက်စီတိုင်းကိုဒီနေရာမှာပို့ဆောင်လာတဲ့အတွက်ကြောင့်ဂျေဇုတော်ကိုအထူးပဲချီးမွမ်းပါတယ်ကိုရောဗဖျားရှင်ဒီနေ့Steven Pava တက်တဲ့ခါနဲ့အတိုင်းပဲဘုရားပါဖျားရှင်ဒီအင်ထောင်တန်စငါနှစ်တိုင်တိုင်ကောင်းချီးမင်္ဂလာများနဲ့အတူကြာမချင်းနဲ့အတူကိုရောပို့ဆောင်လာတဲ့အတွက်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားပါဖျားရှင်ကိုရောတိုင်ဒီသူတို့မိသားစုအပေါ်မှာကိုရောဆက်လက်ပြီးမှကြာမချင်းကောင်းချီးမင်္ဂလာသူတို့စားဖို့တော့ဖို့ကောင်းချီးမင်္ဂလာဝိညာဉ်ရေးရမှာလဲနှုတ်ကပတ်တော်အတိုင်းပဲယုံကြည်ခြင်းနဲ့ကိုရောကိုမြော်ကိုတတ်တော်မိသားစုများဖြစ်ဖို့ရအတွက်ကိုရောဆက်လက်ကောင်းချီးပေးသနာတော်မူပါကိုရောပါဖျားရှင်ဒီနေ့ပေးထားတဲ့သားသမီးများအတွက်လည်းကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုရောပါဖျားရှင်ပေးထားတဲ့သားသမီးများကိုလည်းကိုရောဆက်လက်ကောင်းချီးပေးပါလောကမှာအသက်ရှင်တဲ့အခါမှာ
เป็นยายิเพมาเลทูชอมยองเมียงต่อตาตะเมียมกุระปองนามารุเทนชาเสต่อตาตะเมียมีปากุยุติต่อตาตะเมียสุยเมียแต่เอาไว้ตัวเมียนายาเสต่อตาตะเมียพิกุกุระมาสาบาทูตะพิตีอิงทองอุซีกุระสตีเวนปากุเลกองจีเบบาจาวาชิมเบบากุระบาพิอาชินติเนอิงทองอุซีโลกพยังกุระพักคำหัตตาที่อเตงเวตุยมีดาสุกุระบาพิอาชิยะลูรลันเทมาตอนเดินสมาบีขอสองตัวละตะโตกุระตาพิพยังกุระมาสาบาตัวละทุกชาเรเนียลูกไก่จันทร์เรอมุยาตุคูสิอปมาเลกุระกองจีเบบาเซเลเบมากุระตุยสนีเดอปมาเลชิมบอนเดมายาชิลาเรกองจีเมงกลามยากุกองส่งสิมาขังควายตะโตตมีจีพิเศษบ้าญาปิญญาเนพิส่งเสบากุระเลโตเทมาเสกานาบาร์จามาชิมเบบาทีนี้ที่เองก็เลยยิชุนามานะกองจีเบบากุระบาพิอาชิอาปองนนามาโรเทชาเสเดเอ็มพิเศษบ้ามากองเนี่ยซาตานวิญญาณสมพงไม่ตะโกยเจ้าอย่าอาลุยิชุนามานะเพชชาบาร์กุระบาพิอาชิกุระตันดียิงชันเองตายาเรเองพิพยังกุระเสกกองจีเบบาปะขมรธรรมะมุกงขันในชิเชมยตาตาเราเยซูคริสต์ရဲ့ဂျေဇုတော်နဲ့တန်ရှင်တော်ဝိညာဉ်တော်ဖခင်ရဲ့လမ်းပြပို့ဆောင်ခြင်းကောင်းကြီးပေးခြင်းဒီနေ့ဂျေဇုတော်ချီးမွမ်းခြင်းရစ်ကိုပူဇော်နေကြတော့စတီဗန်ပါရိုမီတာဆိုအပေါ်မှာတော်လကောင်းဆွေမျိုးများလာရောက်ကြတဲ့မိတ်ဆွေတငယ်ချင်းအပေါင်းအပေါ်မှာယခုမှစရွေးကာလအစဉ်အမြဲတက်ရောက်တည်ရှိတည်နေပါစေတော့အာမင်